ဒီနေ့ကတော့ကျွန်တော်တို့ရဲ့ပြည်သူ့ကောင်စီမှဝါရှင်အဂရီဘစ်စနက်ဖိုကတ်အစီအစဉ်ကနေကြိုဆိုပါတယ်စိုက်ပျိုးရေးနဲ့လေယာဉ်ချစ်သူများရှင်လန်းချမ်းမြေကြပါစေရှင်ဒီတစ်ပတ်အတွက်ကျွန်တော်တို့ရဲ့အစီအစဉ်မှာလေယာဂနာထူကြတဲ့နေ့စိုက်ပျိုးရေးမွေးမြူရေးဆိုင်ရာနှီးပညာအတွေ့အကြုံများဝေမှုတွေနဲ့အတူတစ်ပတ်အတွင်းဈေးကွက်မှာအတက်အကျအနေဖြစ်သွားခဲ့တဲ့လေယာဉ်ထွက်ကုန်
lung lung khat khat tin nan sei kwat kan na lo bae phit par de chuma a lo so chi chi pai ma layang siwa tadin mya kan na ye prathama song tadin de bauk ka do taung thu ri than ka ni saba go a ye paw wa yu pe nai mo ngwe che 15 billion taung khan tha de so le tadin mae phit par de di tadin go do ami ye tadin taw ma tu tu ka pe pu tha da ba ယခုနှစ်မှာစပားတင်းတရာကိုအခြေခံဈေးနှုန်းချက်9သိန်းအောက်ကိုကျဆင်းနေတာကြောင့်တောင်သူတွေထံကနေအရေးပေါ်ဝယ်ယူပေးနိုင်မှုမြန်မာနိုင်ငံစံစပားအတင်းချုပ်က75ဘီလီယံခန့်တောင်းခံထားတယ်လို့စီးပွားရေးနဲ့ကုသရေးဝယ်ယူဝန်ကြီးဌာနကတင်ပြရရှိပါတယ်။စပားဈေးတိထက်ကျဆင်းလာပါကအရေးပေါ်ဝယ်ယူပေးနိုင်မှုတောင်းခံထားတာဖြစ်ပြီးအဲ့ဒီချင်းွေကိုမြန်မာစီးပွားရေးဘဏ်ကနေထုတ်ချပေးသွားမှာဖြစ်တယ်လို့စီးပွားရေးနဲ့ကုသရေးဝယ်ယူဝန်ကြီးဌာနဒုတိယဝန်ကြီးဦးအောင်ထူကဆိုပါတယ်။တတော်မှာတော့15ဘီလီယံသာထုတ်ချပေးဖို့တင်ပြထားပေမယ့်စီမံကိန်းရဲ့ဗန္နာယီဝန်ကြီးဌာနက79ဘီလီယံအထိထုတ်ချပေးနိုင်တယ်လို့အကြောင်းပြန်ထားပါတယ်။လက်ရှိမှာစပားအစိုးတွေကို9သိန်းနဲ့ပေးမဝယ်နိုင်ပေမယ့်စပားအစိုးပေါက်ဈေးဖြစ်တဲ့4သိန်း4000ဈေးနဲ့ဒိုင်ဦးမှာတင်ပေါင်း3သိန်း2000၊အုတ်တွင်းမှာတင်ပေါင်း18000ဝယ်ယူပေးထားတယ်လို့မြန်မာနိုင်ငံစံသမားအတင်းချုပ်ဒုတိယဥက္ကဋ္ဌဦးအောင်တန်းဦးကပြောပါတယ်။အခြားဒေသတွေမှာလည်းထပ်မံဝယ်ယူနိုင်မှုဆွေးနွေးမှုတွေပြုလုပ်နေပြီးစဘာမျိုးစားနဲ့အရေးသွေးပေါ်မူတည်ပြီးတင်းတရာကို4သိန်း6000ချက်ကနေချက်9သိန်းဝင်းကျင်ဈေးနဲ့ဝယ်ယူပေးသွားမှာဖြစ်ပါတယ်။ဒုတိယသတင်းတစ်ပုဒ်ကတော့ငါလုံငန်းအဖွဲ့ချုပ်ကထူထောင်လိုက်တဲ့ကုမ္ပဏီကနေရှယ်ယာတွေကိုစတင်ရောက်ချပေးသွားမယ်ဆိုတဲ့သတင်းမှာဒီသတင်းကိုတော့ AMIA ရဲ့သတင်းတောက်ကိုကျော်ရဲသူကပေးပို့ထားတာပါ။မြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ကထူထောင်လိုက်တဲ့ Global Ad Agro and Aqua Company ရဲ့ share တွေကိုယခုဇွန်လကနေစလို့ရောင်းချပေးသွားမယ်လို့မြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ကတင်ပြရရှိပါတယ်။လက်တလုံးမှာတော့ share တစ်စုကို73,000ကျပ်ကသတ်မှတ်ထားပြီးကျပ်သိန်း50သာတက်နိုင်သူတွေအနေနဲ့ share ရှင်အယောက်20ကျပ်သိန်း100တက်နိုင်သူတွေအနေနဲ့ share ရှင်10ယောက်စသဖြင့်အစုအဖွဲ့ပုံစံမျိုးနဲ့ဝယ်ယူနိုင်တယ်လို့မြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဒေါက်တာတိုးနနာတင်ကဆိုပါတယ်။အဲ့ဒီကုမ္ပဏီအနေနဲ့ AVD ဒေတာကြီးပန်းတော်မျိုးရှိမြေဧက900ပုံမှာငါးမွေးမြူရေးစုံကိုဖော်ဆောင်သွားမယ်ဖြစ်ပြီးမိသူမဆိုပါဝင်နိုင်တဲ့အများပိုင်းငါးမွေးမြူရေးကုန်ထုတ်လုပ်ငန်းအဖြစ်ဆောင်ရွက်နိုင်မှုရည်ရွယ်ထားတယ်လို့သိရပါတယ်။အစုရှယ်ယာထည့်ဝင်သူတွေကိုတစ်နှစ်လည်အမြတ်ဆုံး1500ကျပ်လုံးထုတ်ပေးသွားမှာဖြစ်ပြီးရှယ်ယာထည့်ဝင်သူတွေကိုတားဖောက်စနစ်များအစာကျွေးနည်းစနစ်နဲ့ရေစစ်ဆေးမှုစနစ်တွေကိုတင်ကြားပို့ချပေးသွားမှာဖြစ်ပါတယ်။ဒါအပြင်ကုမ္ပဏီအနေနဲ့အစာလိုအပ်ချက်တွေဖြစ်ပေါ်လာပါကနှစ်ရှည်ချင်းငွေတွေထုတ်ပေးနိုင်မှုဆောင်ရွက်သွားမှာဖြစ်တယ်လို့ဆိုပါတယ်။လက်တလုံးမှာတော့နိုင်ငံတကာစားသုံးမှုများတဲ့ငဒန်းကိုအဓိကထားမွေးမြူမှာဖြစ်ပြီးတရုတ်နဲ့အမေရိကန်နိုင်ငံဈေးကွက်တွေကိုထိုးဖောက်တင်ပို့သွားမှာလို့သိရပါတယ်။ကျွန်တော်ကြော်သူပါ။တတိယသတင်းတစ်ပုဒ်ကတော့တရားမဝင်ဝင်လာတဲ့ပြည်ပပဲဟုတွေကိုတားဆီးပေးဖို့တင်ပြတောင်းဆိုသွားမယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။ဒီသတင်းကိုတော့ AMI ရဲ့သတင်းတောက်ကိုမိုင်းဝေကပေးပို့ထားတာပါ။ပြည်တွင်းဈေးကွက်အတွင်းကိုနယ်စပ်လမ်းကြောင်းတွေကနေတဆင့်တရားမဝင်ဝင်ရောက်လာတဲ့ပြည်ပပဲဥတွေကိုတားဆီးပေးဖို့မွေးမြူရေးနဲ့ကုသရေးဦးစီးဌာနထံတင်ပြတောင်းဆိုသွားမယ်လို့မန္တလေးတိုင်းဒေသကြီးကပဲမွေးမြူရေးလုပ်ငန်းရှင်တွေကဆိုပါတယ်။ပြည်ပနိုင်ငံတွေကပဲဥတွေတရားမဝင်ဝင်ရောက်လာပြီးနောက်ပိုင်းမှာပြည်တွင်းပဲမွေးမြူရေးလုပ်ငန်းတွေထိခိုက်မှုရှိလာတဲ့အပြင်အသေးစားပဲမွေးမြူရေးလုပ်ငန်းရှင်အချို့လည်းလုပ်ငန်းရနာလိုက်ရမှုတွေရှိလာတယ်လို့ပသိမ်ကြီးမြို့နယ်ကပဲမွေးမြူရေးလုပ်ငန်းရှင်ဦးခိုင်ဝင်းကဆိုပါတယ်။ပြည်တွင်းဈေးကွက်အတွင်းကိုတရားမဝင်ပဲဥတွေက2019ခုနှစ်ခန့်ကစတင်ဝင်ရောက်လာတာဖြစ်ပြီးတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတို့ကနေဝင်ရောက်လာတာဖြစ်ပါတယ်။လက်ရှိဈေးကွက်အတွင်းမှာပြည်တွင်းထွက်ပဲဥတစ်လုံးကို150ချက်ဝင်ကျင်ထိဈေးပေါင်းနေပြီးပြည်ပကဝင်ရောက်လာတဲ့ပဲဥတစ်လုံးကိုတော့130ချက်ကနေ130ချက်ဖြစ်သားရောင်းချနေတာဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်ကတော့ဒီနှစ်မှာအာလူထွက်ရှိမှုလျော့နေလာတဲ့ဆိုတဲ့သတင်းမှာဒီသတင်းကိုတော့ AMI ရဲ့သတင်းတော်ကိုမိုင်းဝေကပေးပို့ထားပြီးမတ်ဤတနာအောင်ကတင်ဆက်ပေးထားပါတယ်။ယခုနှစ်မှာအပူချိန်မြင့်မားလာတာကြောင့်အာလူထွက်ရှိမှုလျော့နည်းလာတယ်လို့အာလူအစုအဖွဲ့ကနေသတင်းရရှိပါတယ်။လက်ရှိအာလူစိုက်တောင်းသူတွေအနေနဲ့စိုက်ပျိုးစိတ်မြင့်တက်လာပေမဲ့အပူချိန်ကြောင့်အာလူအထွက်နှုန်းလျော့ကျလာတဲ့အတွက်စိုက်စိတ်ဆုံးရှုံးမှုတွေနဲ့ရင်ဆိုင်နေရတယ်လို့အာလူအစုအဖွဲ့ဥက္ကဋ္ဌဦးချန်တွေကဆိုပါတယ်။ပြည်တွင်းအာလူစိုက်တောင်းသူတွေအနေနဲ့စိုက်စိတ်ဆုံးရှုံးမှုတွေနဲ့ဇက်တိုက်ဖြစ်လာတာဟာအခုဆိုရင်၄နှစ်ခန့်ရှိလာပြီဖြစ်တာကြောင့်အာလူစိုက်တောင်းသူအရေးအတွက်ပါရောင်းနေလာတယ်လို့အောင်ပန်းမျိုးကအာလူစိုက်တောင်းသူဦးဝင်းရွှေကလည်းပြောပါတယ်။လက်တလောမှာတော့အပူချိန်ကြောင့်ထိခိုက်ပျက်စီးလာတဲ့အာလူစိုက်ကင်းတွေများပြားလာပြီးယခုနှစ်မှာအာလူစိုက်အေက2000ခန့်သာရှိတယ်လို့သိရပါတယ်။ကျမဣတနာအောင်ပါ
ဒရင်တွေကိုတင်ဆက်ပြီးမှာတော့စိုက်ပျိုးရေးမွေးမြူရေးနဲ့သက်ဆိုင်တဲ့ဗဟုသုတတွေကိုဖြန့်ဝေပေးနေတဲ့အဂရီဘောက်စ်ကဏ္ဍကိုဆက်လက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဘယ်မွေးမြူမယ်စီဝါရေးကိုလှုံ့ဆော်တော့မယ်ဆိုရင်တော့ဘဲဝယ်ယူရမှာဖြစ်ပါတယ်။ဘဲဝယ်ယူရမှာဘယ်လိုအချက်တွေကိုအဓိကသတိထားရမယ်ဆိုတာတွေကိုဒီတစ်ပတ်မှာတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ စီဝါပြဘဲမွေးမှုရေလုံငန်းကိုစတင်လှုပ်ဆောင်ရမှာဘဲရွေးချယ်ဝယ်ယူမှုမှန်ကန်ဖို့လဲလိုအပ်ပါတယ်။ဒါကြောင့်ဘဲမွေးခင်တတိထားရမယ့်အချက်လေးတွေကိုဘဲမွေးမှုရေကိုစက်ခွန်းနဲ့နှစ်ချောင်းလောက်ကိုင်းနေသူဥမာဝင်ကအခုလိုပြောပြပါတယ်။အဓိကတော့ဘဲပထမအနေနဲ့တော့ဘူဝယ်မဲ့ဘဲမျိုးပေါ့။ဒီလိုလက်ရှိမှာဆိုတော့ဥစားပေးတဲ့မှာဥမျိုးမျိုးနဲ့တာကြည့်ကြည့်။အဲ့ဒီအဲ့
ပဲရွယ်စားကျမကြီးပေါ်မူဒီပြီးပဲရွေဟာလေးလာကျော်ရွယ်ကနေငါးလာခွဲအရွယ်မှာစပြီးဥဥပါတယ်ဦးနှုတ်အကောင်းဆုံးအသက်ကိုလူကြီးလို့ရှိနေတယ်ဘဲကိုငါးလာသားလောက်ပဲငါးလာသားငါးလာသားမှာပဲငါးလာသားမှာပဲကိုရှိရောင်ဒီ15လောက်ပြီးစာဝတ်တန်းရဲ့စာဝတ်တန်းရမယ်ကိုနေ့ဆုံးနေ့ဆုံး6လောက်ဦးတဲ့6လောက်အတင်းနေတယ်ဒီနေ့လောက်ဦးတဲ့ဦးနှုတ်ကြီးနေတယ်ဦးတဲ့ဒီဘဝရဲ့တက်စီတာ
ကျွန်တော်ကတော့ဒီဘဲကအမွေတောင်ကြီးကိုဘဲကြောင်ကျွမ်းညင်ပြီးတော့ဘဲအမွေတောင်ကြီးထောက်ကြည့်ပြီးအကြံပြီးအားပြီးတော့ခံမနေရတယ်ဒါပေမဲ့တင်ကြတဲ့ဘဲတဲ့ဟိုကြောင်ဒီဘဲကဘဲဖောက်တဲ့ဆိုင်ကဘူးဆိုင်ကလာလဲဆိုတော့အစင်းကြီးကိုတည်အဲ့ဖောက်အဲ့ဆိုင်ကိုလမ်းကြီးထောက်လိုက်တော့သူ့တက်အတိကြဖြစ်လာ ကိုမအပြည့်တော့သဘောတူဖို့3လတောင်9လသားစီဒီရောင်းလာလို့ပါတော့အဲ့လိုမျိုးကြီးလည်းရှိပါတယ်ချေကြောင်းလည်းကိုဘေးက3လသားပဲရှိတယ်9လပြည့်ပြီကြောင်းပဲပျောင်းလာတော့သဘောတူဖို့9လသားစီနဲ့ဘယ်တော့9လောက်ကပေါ့9လောက်ကနေရောင်းဒါပေမဲ့အမှန်တကယ်သူရောင်းဈေးရပါလား9လောက်ကရတယ်သူ့ဘေးတက်တာ3လပဲရှိတယ်3လဒါပေမဲ့ဟိုနားလည်းကြီးကြောင်းလည်းဒီဘေးခင်စားလေးပါလို့မကြသေးဘူးအမွေးကလောကဒီဥပ္ပိုလ်ဆင်းနေဖြ
เอาก็คือเอาไปหมดเอาไปดีอุปเชษเสียอะไรก็เอาซาจาละมีดีมีดีไว้ละอะไรสุดที่สุดก็เอาไปเอาละก็คือเวลามาวันมาวันมาวันก็มาจากด้านอ๋อตอนแรกเราบอกว่าดูว่าหนีเนี่ยมันดีกาดีกาตอนนี้ดีกว่านี้ตอนนี้อาศัยหนีไว้ มีช่วงนี้หายไวว่าไหมที่เอาสาเพียงเอาสาดีดีเอาเงินนี่จ่าอะไรสักอย่างอุ้ยสิ่งนี้ถ้าอุ้ยเงินนี่ดูดิสิ่งนี้คือถ้าจังเบสินุ่งเนี่ยเวซี่กันยังเลยมาขยันเอาแต่ที่ท้าเวียมาเลยพี่บาร์เลยมาอยู่เวียมีเมสุยตัวจงยามเอเชนุ่งดีกูเลยตัวก็คุ้นชินพี่บาร์เลยเอเชนมาเวียนบาร์เพียงเมสุยนั่นลูกบ่ตัวนั่นตัวนั่นว่าจะสกุลจะเอามาเวียนมาเวียนนี่เองว่ารอบปีละงาดองงาย เบลกองอะไรกันอ่ะเบลกองอะไรกันอ่ะเบลเลยเด้งอะไรสั่งอะไรบูจูช่าทองสุดที่เชียงก็สาวยาวมาเวมีดูจีดูเชียงต้องละเวต้องละต้องละเวดาวมาเอามาสิน่าจะคุยกันนั่นแหละดีกว่าแล้วที่รู้จักเบลกองเป็นที่ซาดีกาวผสมเวเนบานเอจีมาสิเบลกองเป็นที่คนเสือกุลาบตัวนั้นสบายยิ่งเวจีมาสิต้องเยอะกว่าไอ้มาเป็นเสียงเนี่ยผู้กองอ่ะเบลกองผู้เวเนแต่งตัวช่าทองเนี่ยกุลาบเทมาสาวยาวมันเนี่ยมาผู้รองมาสาวยาว
ไอ้สาวยากูรอลงมาเยดีอาชีพการเยี่ยมนี่ว่าจะกูรอกูเปลี่ยนจีอย่างเงี้ยเลยก็อยู่จังแล้วอะไรมาเบม่าอีเนี่ยมาเลยก็ปูนาเลยอุโนเล่มันเนี่ยนาเราเนี่ยไอ้เบม่าอีอะตองชาเลยตอนเนี่ยช่วยจ้าเลยอะไรบอกเบม่าเนี่ยมือช่วยอะไรช่วยทุกอย่างแต่ที่ได้เบม่าเรามาไม่ต้องเลยช่วยเลยไปที่อะไรจะไอ้เบม่าเรามาไม่ต้องเลยช่วยเลยไปที่ ก็เช่าที่ได้เช่าที่ได้เช่ามาบูรีบาลีพี่น้องมวยดองเลยมันมีอะไรอยู่การเยี่ยมชมนี่นะตอนยิ่งอยู่ตอนนั้นเปลี่ยนอ่ะสุดที่นะเปลี่ยนท่าเลยเยอะเลยเบม่าจีวีฮะอีสานเบม่าเนี่ยพ่อจ้าอยากขัดเด็ดดิการที่เบม่าจีวีฮะเด็ดดันเยอะเลยเนี่ยบดูเวที่เอามาพ่อจ้าอยากขัดด่าจังแต่ที่ท้าเวียวุลูอับบาลเลยด่าจังที่เอามาพ่อจ้าตีนายเมนิลันดูกุเลตุกามยาเวปีท้าบาลเลย อาทิตย์ของเส้นเนี่ยโคกิเส้นเนี่ยมีอะมีอะเก่ามวยมีอะไรโคมันยาวไหมดีกับกล้วยอะดีของเส้นหนาเนี่ยมีเก่าด่าแต่ว่าดีปูมันเล็กอยู่ตามหมดเลยดีกับโลกการเงินก็สบายใจใจเขาตาที่เด็กยาวชูเบลี่จะชูเบลี่จะของเส้น อันนี้อันนี้อันนี้อยากเจอคนนั้นก็ไม่ได้หรอกนี่ไม่ได้หรอกเนี่ยความไม่ใช่เลยก็เลยพูดเสียงแบบไม่ได้ยินเสียงนี่เลยไม่เป็นอะไรเลยก็โลกการเงินโลกการอาชีพมันเยอะมากอุจจาระเจริญมาเป็นมาเสกังโกเป็นที่กังนงเนี่ยตัวดีท่าชินายเนี่ยลุติยาวาเลยเป็นแต่ชาวลากาเนี่ยต้นเนี่ยจ้าฮะอุนงกังซงพิบีเป็นแต่เสฉะละอุตส่าห์เนลามาอุนงจ้าเซนเตเดลุติยาวาเลย สิว่าพี่เบมวยมือเยลงงานก็สาดเดินลงสองเมตรตรงนี้ด้วยเบวยยามาเบแต่ยูเอเนที่มาเลี้ยงยังชามูเรก้าที่กาตที่ทายาเมชเชตุเวฟิบาร์เลย เมื่อนั้นสักคืนนี้อันนี้อีเปรล่าเลี้ยงในที่พี่เอาในตัวเรตีนั้นสิโนนิโกที่มีปีต่อมาเวฟิบาร์เลย เช่นเดียวกันยังนี่ก็เลยพอสันสภาพที่จะเป็นมาล็อตซีอันนี้ไงจะลาบาร์เลยในส่วนต่างๆของเขาเป็นที่ด้านเรือเวียมยาร์เรตเวสีก็จะลาลาพิบาร์เลยและชิมาร์ลสภาพที่เรือจะเซนิเอตเวตตั้งดูเรื่องหน้าพิจารณาสมุทรชินิดลูสันสภาพที่ชกกันเลยเย็บเอาไว้อยู่อันเดียวสุยาโกงวยเจสังอาปิลีนตั้งสุดท้ายลุติยาบาร์เลยยามยาโกซีไรมาพอสันสภาพที่เดียโกชิดเต็งชิดตองอาลังพอสันชีวีโกรองเจสีจะลาบาร์เลย ที่เดิมมาแล้วกลับไปซีรีส์จะเซนิเกบาร์เลยพี่เรื่องเวียยูมูเนเรตเวสีก็จะเซนิราพิเดลูกองซีไทยนี่ก็เป็นเวียยูมูกาเลมยานี่เรตเวสีก็จะเซนตัวเลยพิบาร์เลยแม้ในกองซีไทยมากลับไปก็ต้องนิเวนเตโกชิดตองานิชิดตองนัทฮาวปาวเซชีวีท่องานยาเจสีจะเซนตัวบาร์เลยจุดตรงนี้ก็รอที่เดิมมาเซตลาเกบาร์เลยที่ยูโกเต็มมูมูมยานี่เดลูมยาวรีโกเลเต็มมูมูมยาลาเรตเวสีก็ตลาเกราพิบาร์เลย กองสีใดนี่ก็เวียงมุกอะไรเนี่ยเด้อเวียงชีตลอดยังเวียพี่นี่บ้าเลยซึ่งผิวจุกกองสีใดมาจะต้นนี้ก็จะไปดากูเลี้ยงอาเจกันนี่ชาวอันนั้นสังอาจจะเป้าเสียชีวีแต่ยาเจสีตลาบ้าเลยพอเปียทายตีเนี่ยสีนุ่นนี่ก็ใช่เนี่ยมีเปล่าเลยมือชีในมาเลยจะมาวีโมมา จะมาเรื่อยซีซั่นก็คุณลูกสาวมีจิตชูเนจ้าดูอารมณ์กูเจสุทุเบตินชีบ้าเช่น